မင်္ဂလာပါရှင်ဒီခါမှာတော့ Midea ရဲ့ဖုန်းဆိုးဆက်တွေကမှာ VCS38A13L model လေးနဲ့မိတ်ဆက်ပေးချင်ပါတယ်ဒီဖုန်းဆိုးဆက်လေးရဲ့အဓိကထူးခြားချက်ကတော့အမိုက်နဲ့ဖုန်းတွေကိုသူက cyclone ပုံစံနဲ့စုပ်ယူပေးနိုင်တာဖြစ်တဲ့အတွက်အတွင်းထဲမှာအများကြီးကိုကျစ်လစ်နေအောင်တိတ်တီးအောင်ပြုလုပ်ထားနိုင်တယ်ပြီးရင်သူ့ရဲ့ဖုန်းဆန့်နဲ့ပမာဏကတော့ 1.5 liter ဝင်ဆန့်မှာပဲဖြစ်ပါတယ်နောက်ထပ်ထူးခြားချက်တစ်ခုကတော့သူ့မှာအသုံးပြုထားတဲ့ဒီ pipe ပါသူ့ကိုပို့ပြီးတော့တာရှည်ခံအောင်ဒီ steel နဲ့ပြုလုပ်ထားတဲ့အပြင်ဒီမှာအစစ်ချိုးတွေနဲ့ပြုလုပ်ထားတာဖြစ်တဲ့အတွက်ထားတူရတာပို့ပြီးတော့လွယ်ကူစေမှာပဲဖြစ်ပါတယ်သူ့မှာပါဝင်တဲ့ခေါင်းတွေကတော့ဒီတောင်းဘက်တွေမှာအသုံးပြုဖို့အတွက်ခေါင်းအသေးတစ်ခုရယ်ပြီးရင်ကော်စောနဲ့ရိုးရိုးချမ်းပြင်တွေအတွက်အသုံးပြုနိုင်မဲ့ခေါင်းကြီးတစ်ခုရယ်ပါရှိအောင်မှာဖြစ်ပါတယ်ဒီဖုန်းဆိုးဆက်လေးရဲ့ဝက်ဆွဲရကတော့ဝက်1200ရှိမှာပဲဖြစ်ပါတယ်ကြည့်ဒီတော့လိုအပ်လို့ဝယ်ချင်နေဆိုရင် Homemade Electronics Showroom တွေမှာရရှိနိုင်ပါပြီရှင်